ဟဲ့ဝါနာကတို့ချိုပါရောက်ခဲ့ရတယ်ဟုတ်တယ်ဗျာတို့ချိုပါရောက်နေတဲ့မြန်မာနိုင်ငံကိုကြည့်ပြီးဘုံကျောက်ဟုတ်တယ်မတည်ခင်ကအောက်ဆန်းကိုဘာလေးပြောရတော့ဟုတ်မဟုတ်ဘူးဘုံကျောက်တချိန်ကဆင်းရဲတက်ကမီးရောင်တွေအောက်မှာပြည်သူတွေရဲမောပျော်ရွှင်ရအောင်ဟာတာပြလုံးတွေထုတ်ခဲ့တဲ့ဟာငါကောင်အဖွဲ့ကအမှုပညာသမားလူရှင်တော်တွေဟာအခုချိန်မှာတော့လူသူမနည်းတဲ့တော်ရင်တနေရာမှာ ပြည်သူကိုဖိနှိပ်တပြတ်တဲ့စစ်အာဏာရှင်ကိုလက်နက်ကင်တော်လှန်ဖို့စစ်တင်တဲ့တနေကြပါတယ်သူတို့ဟာရိုးမတော်တဲ့လက်နက်ကင်နယ်မြေတစ်ခုဟာစစ်တင်တန်းမှာလူငယ်တွေနဲ့အတူရှိနေကြတာပါပြည်သူတွေရေမောနိုင်အောင်ဆွမ်းဆောင်ပေးနေတဲ့အမှုပညာသမားဖြစ်လို့စစ်မောမှာပဲကကျင်ခဲ့ပေမဲ့စစ်အာဏာရှင်ကိုတော့လက်နက်ကင်တော်လှန်မှဖြစ်မယ်ဆိုတဲ့စိတ်ကြောင့်ဒီနေရာကိုရောက်လာတာလို့ဟာငါကောင်အ
ပဲဟိုဘယ်လိုပြောရမလဲမက်ကလူစင်မတက်ကခြင်းနဲ့အလုပ်ပါပဲဘာကြောင့်ဒီတနက်ကြီးကြရန်လဲဆိုတော့လူစိတ်မရှိတဲ့လူအတွက်ဒီတနက်နဲ့မှဖြစ်မယ်ထင်လို့ဒီတနက်ကိုကြံရတာဝါဒနာကိုအရင်ခံပြီးပြည်သူ့ကိုလှုပ်ကြွေးပြတဲ့အမှုပညာသမားဖြစ်အောင်စူးစမ်းခဲ့ကြတဲ့လူတွေဟာတနေ့မှတနက်ကင်ပြီးစီရေးလေ့ကျင့်ရလိမ့်မယ်လို့စိတ်ကူးထဲမှာတော့မတွေးခဲ့ဘူးပါဘူးအခုလိုလက်နက်ကင်တာကလည်းစစ်အာဏာရှင်ပြုတ်ကြဖို့သာဖြစ်တယ်လို့ဟာငါကောင်အဖွဲ့ဝင်လူရှင်တော်တဦးဖြစ်တဲ့ကိုပိုင်းကျော်ကပြောပါတယ်အမှန်တိုင်းဆိုလို့ကျွန်တော်တို့အမှုပညာသမားတွေဖြစ်တဲ့အတွက်ဒီလက်နက်အစ်စ်ကင်ဖို့ဆိုတာကျတော့ကျွန်တော်တို့မှရည်ရွယ်ချက်လည်းမရှိပါဘူးဟိုရည်ရွယ်ချက်မရှိသလိုကျွန်တော်တို့ကင်မဲ့ချိန်ကျရင်ကင်မဲ့ဆိုတဲ့ညီမချက်လည်းမရှိပါဘူးဒါပေမဲ့မဖြစ်မနေကိုင်းမဲ့အခြေအနေတခုကိုတွန်းပို့လာတဲ့အတွက်ကြောင့်ကျွန်တော်တို့အမှုပညာသမားတွေပဲဖြစ်ပေမဲ့လက်နဲ့ကိုင်းသိရင်တော့ကိုင်းရတော့မှာပါဒီအတွက်လည်းကျွန်တော်တို့ဟိုဘာဘယ်လိုပြောမလဲဒီလက်နဲ့ကိုင်းရတဲ့အတွက်လည်းကျွန်တော်တို့မှအကြောင်းစိတ်လည်းမရှိပါဘူးဒီအာဏာရှင်စနစ်အញ្ញံဆုံးပြတ်သက်သွားဖို့ရည်ကြီးပါတယ်ຫນွေဦးတော်လန်ရေးလို့ရည်ညွှန်းထားတဲ့စစ်အာဏာရှင်တော်လန်ရေးမှာဒီလူရှင်တော်အဖွဲ့အထက်ကရင်ဆိုင်တိုက်ခတ်ရမှာကကာလကြာရှည်လေ့ကျင့်ထားတဲ့အင်အားကြီးတဲ့အာဏာသိမ်းစစ်တပ်ဖြစ်ပါတယ်စစ်တပ်မှာစစ်ဘက်ဆိုင်ရာကြံ့ကျင်ပညာတွေရှိနေပေမဲ့ပြည်သူတွေကိုအနိုင်ကျင့်ဖိနှိပ်နေတာကြောင့်နောက်ထပ်ထွက်ပေါ်လာမဲ့ပြည်သူကာကွယ်ရေးတပ်တွေရဲ့ယုံကြည်ချက်စိတ်ဓာတ်နဲ့ခံယူချက်ပြည့်ဝမှုတွေဟာအာဏာသိမ်းစစ်တပ်ကိုအနိုင်ယူတိုက်ခိုက်နိုင်မှာဖြစ်တယ်လို့လူရှင်တော်နောက်တဦးဖြစ်တဲ့ကိုတိုင်းကျော်ကယုံကြည်ထားပါတယ်ကျွန်တော်တို့ဘာသာရေးအရာအသက်ခုနှစ်အရွယ်ဟိုကလေးတငယ်လေးတောင်မှလက်ဆော့ဖေးရလက်ထက်မှာယဟန်သာဖြစ်ဘူးွားတာတွေရှိတယ်ကအဲ့တော့ကျွန်တော်တို့အများကြီးတင်တဲ့ဟိုဒါတင်တဲ့အချိန်တူလေးတင်နေပြီမဲ့ကျွန်တော်တကယ်နိုင်လို့စိတ်ရယ်ဖြစ်ကျင်တဲ့စိတ်ရယ်ကျွန်တော်တို့ဟိုသူတို့လောက်ကျွမ်းကျင်ချင်မှကျွမ်းကျင်လိမ့်မယ်အဲ့စိတ်တွေနှစ်ထားတဲ့ကျွန်တော်ဒီပြည်သူတက်မတော်ကအချိန်တူအတွင်းမှာယုံကြည်ချက်နဲ့ကျွန်တော်ခံယူချက်တင်နေလုပ်နေတာဖြစ်တဲ့အတွက်ဒီသူတို့စနစ်တကျဖွဲ့စည်းထားတဲ့တက်မတော်ဘလောက်ပင်ဖြစ်ပါစေကျွန်တော်နိုင်ပါလားစစ်အာဏာသိမ်းပြီးနောက်နိုင်ငံတော်ဝန်မှာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်နှိမ်နှင်းမှုဖိနှိပ်တပ်ဖြတ်မှုတွေကြောင့်တေဆုံးသူအရေအတွက်884ယောက်ရှိနေပြီလို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကဇွန်လ29ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။ကြာဆုံးသွားတဲ့ပြည်သူတွေအတွက်ထပ်တူစိတ်မကောင်းဖြစ်ရတယ်လို့ဟာငါကောင်အဖွဲ့ဝင်လူရှင်တော်တဦးဖြစ်တဲ့ကိုပြည်ကျော်က RFA ကိုပြောပြပါတယ်။ထပ်တူစိတ်မကောင်းဖြစ်ရတာပါဗျာ။ကျွန်တော်တို့ကသူတို့အယောက်တရာနဲ့ကျွန်တော်တို့ပြည်သူတယောက်နဲ့မလဲနိုင်ပါဘူးမိသားစုနဲ့ထတ်တူကိုကိုမိသားစုတယောက်ကိုသူရင်သားရင်တယောက်ဆုံးရှုံးသွားတယ်လို့မျိုးခံစားရပါတယ်ဟုတ်ကဲ့ရိုးမတော်လိုနေရာမျိုးမှာစစ်တင်တန်းတက်နေရတဲ့သူတွေအတွက်နေထိုင်စားတောက်ဖို့ဆိုတာအခက်အခဲတွေအများကြီးရှိနေတယ်လို့သူကဆိုပါတယ်လူရှင်တော်နောက်တူဖြစ်တဲ့ကိုပိုးလေးကတော့တောထဲမှာစစ်တင်တန်းတက်ဖို့ရောက်နေကြသူတွေကဒီလိုစားတောက်နေထိုင်အခက်အခဲတွေကိုသိကယူဆိုင်ကြတာမဟုတ်ဘူးလို့ဆိုပါတယ်ဒီအနေစင်းရဲ့စားစင်းရဲ့ဒုက္ခရောက်တော့ရောက်တော့ဗျာဒါဘဝကြီးမှမဟုတ်တော့ကို့အိမ်လူတော့ဘယ်တာရပါမလဲဟုတ်တယ်မလားအဲကျွန်တော်တို့ကဒီအစားတော့ကတော့အဓိကမဟုတ်ပါဘူးစားတော့ကတော့ကို့တက်ကဘဝကြီးမဟုတ်ပါဘူးဒီနေတာထိုင်တာတော့အဲဒီမိုးရွာတော့ကျွန်တော်တို့မှဒီအိတ်ဖို့တွေ့တော့အဆင်မပြေဘူးအဲ့ဒါလေးရှိတယ်အဲနောက်ပြီးတော့ကဗာဒီမှာပိုးကောင်ပွားကောင်တွေကြိုက်တယ်အဲ့တော့ပူလေးတွေထွက်တယ်ဒီအနေထိုင်ဒါတွေကလည်းဘွားကြီးမဟုတ်ပါဘူးเนาะအစ်စေပါကျွန်တော်တို့ဒီကိုရောက်ရင်ဒီလိုဖြစ်မယ်ဆိုတာလဲကြိုတွေးပြီးသားဒါဘွားကြီးမဟုတ်ဘူးအစ်စေပါအားလုံးအစ်စေပါရိုးမတော်ထဲမှာစစ်တင်တဲ့တက်နေတဲ့ generation Z လူငယ်တွေနဲ့အတူဟာငါကောင်အဖွဲ့ဝင်ဥပညာသမားလူရှင်တော်တွေဟာလက်ရှိအချိန်မှာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ချိတ်ဆက်ထားပြီး
ဗဟိုပြည်သူ့ကာကွယ်ရေးတပ် PDF ကနေတနိုင်ငံလုံးတိုင်းတာနဲ့တိုက်ပွဲခေါ်တန်းစတင်မဲ့အချိန်ကိုစောင့်ဆိုင်းနေကြတယ်လို့ပြောပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့အနိုင်ရမယ်လို့ယုံကြည်ပြီးသွေးမအေးစိတ်မလောကြပဲစစ်အာဏာရှင်ကိုတိုက်ထုတ်ရမယ့်အချိန်ကိုအတူရင်ဆိုင်ကြဖို့ဟာငါကောင်အဖွဲ့ကတိုက်တွန်းသွားပါတယ်ရှင်။ကျမကခင်ခင်အေးပါအမေရိကန်နိုင်ငံဝါရှင်တန် DC မြို့တော်မှာရှိတဲ့ RFA ရုံးချုပ်ကနေတင်ဆက်လိုက်တာပါရှင်။